ဒီနေ့ကဒီပခုတ်ကူပေါ့နော်ဒီနေ့တိုက်ပွဲဖြစ်တယ်ကျွန်တော်တို့လူလူလူရန်စားအားလုံးလည်းပါဝင်ပြီးတယ်ဟိုရဟန်းတန်ဃာတွေရောကျွန်တော်တို့ဘာသာကြားဟိုပေါ့နော်ဘာသာရေးဖောင်ဘာသာရေးဖွဲ့ဒီဖောင်တုံးလည်းပါတယ်ပြီးတော့ကျွန်တော်ကျွန်တော်ကျောင်းသားသမဂ္ဂတွေကနေပြီးဦးဆောင်ပြီးတော့လူလူလူရန်စားရဲ့တိုက်ပွဲခုနေနဲ့ကျွန်တော်တို့ကဆက်လက်ပြီးတော့ကျွန်တော်တို့ဆောင်ရွက်နေကြုံပ
ဒီကောင်းလားစီးရံတော့ရှားနေတဲ့အဲဝင်နေတာနေပေါ့ဆွားဝင်နေအတူဒီထားတာဒီဆိုလည်းဒီနေ့တော်တော်များများပေါင်လာတာတွေ့ရတယ်အဲ့ဒါလည်းကျွန်တော်တို့ပခုတ်ကူတပိတ်အတွက်အားကောင်းတဲ့အနေထားတစ်ခုကျွန်တော်ပြနေတယ်လို့ပဲကျွန်တော်မြင်ပါတယ်ဗျ